ဝမ်းချမ်းတွေကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းတွေရနေပြီးတော့အပတ်စဉ်ကျွန်တော်ယူရိုမင်္ဂလာဟောဆန်းနေနဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလျက်ရှိပါတယ်ကျွန်တော်တို့အပမေတင်ခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်ဩဂုတ်လ23ရက်ကနေပြီးတော့29ရက်နေ့ထိဂျာရာပြည်နေမှုဖောက်သူများဂျာရာပြည်သားသမီးများအတွက်တပတ်တာယူရိုမင်္ဂလာဟောဆန်းအောင်ဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့ဂျာရာပြည်နေမှုဖောက်သူတွေကကျွန်တော်တို့အိမ်နေရာအလုပ်နေရာတွေကျွန်တော်ပြောင်းရွှေ့ရတာမျိုးတွေကြုံတတ်တယ်အိမ်ပြင်နာမျိုးအိမ်ဆောက်တာမျိုးတွေကျွန်တော်အလုပ်နေရာပြုမြင်မွမ်းမံရတာမျိုးတွေကြုံတဲ့တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာကျွန်တော်တို့ဂျာနာရီနေမှုဖောက်သူတွေဟာမကြာခဏခီးတွေထွက်နေရတယ်ဟာဟိုအကြောင်းအရာလေးပေါ်လိုက်သွားစရာဒီအကြောင်းအရာလေးပေါ်လိုက်ဟိုကိစ္စလေးပေါ်လိုက်မကြာခဏကျွန်တော်တို့ခီးတွေထွက်နေရတဲ့ရက်တွေဖြစ်ပြီးတော့ရုပ်တရက်ယာတုတို့တာမျိုးတွေရုပ်တရက်စီးပွားတက်တာမျိုးတွေလည်းဖြစ်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာဂျာနာရီနေမှုဖောက်သူတွေဟာကိုယ်မိတ်ဆွေတရားကြောင့်ကျွန်တော်ပြဿနာကြီးကြီးမားမားတတ်တာမျိုးတွေပြဿနာကြီးကြီးမားမားဖြစ်တာမျိုးတွေတော့တရိပ်ထားရမယ်အဲ့တော့ဂျာနာရီနေမှုဖောက်သူတွေဟာဒီလိုရမျိုးတွေမှာကျွန်တော်အိမ်မှာကိုသားသမီးရှိတယ်တမီးပြိုတွေရှိတယ်ဆိုတော့ကျွန်တော်တတိထားရတယ်။ဘာလို့တတိထားရလဲဆိုတော့ကျွန်တော်အိမ်ကနေထွက်သွားတတ်တယ်။အိမ်ကနေပြီးတော့ကျွန်တော်ထွက်သွားတတ်တာမျိုးကိုဆန့်ကျင်တာမျိုးအိမ်ကနေပြီးတော့ကျွန်တော်ပျောက်သွားတာမျိုးဖြစ်တတ်တဲ့အတွက်အိမ်မှာငယ်ရွယ်တဲ့လူတွေရှိတယ်တမီးပြိုတွေရှိတယ်ဆိုရင်တော့ကျွန်တော်တို့တတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာတော့ကျွန်တော်တို့ဂျာနာရီနေမှုဖောက်သူတွေဟာတခုလုပ်ငန်းကိစ္စတွေကျွန်တော်လုပ်မယ်ဆိုရင်တော့ကို့အတွက်အရင်းအမြစ်များဘူးအပတ်မကြီးဘူးဆိုတော့ကျွန်တော်တို့လုပ်တဲ့ရက်တွေဖြစ်ပါတယ်။တကယ်လို့မင်းကျွန်တော်အရင်းအီးတွေများမယ်အရင်းအီးများပြီးစိုက်ထုတ်ပြီးပြုလုပ်ရမယ်ကိစ္စမျိုးဆိုရင်တော့ကျွန်တော်တို့မလုပ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကျမ်းမာရင်လည်းပတ်တိုင်းတော့ဒီလိုရက်မျိုးတွေမှာဘာတတိထားရလဲဆိုတော့ကျွန်တော်ရင်ပန်းအောင်တဲ့ယောဂရင်နှချမ်းအောင်တဲ့ယောဂလေးတွေတတိထားရတယ်အဲ့တော့ဒီလိုရက်မျိုးတွေမှာဂျာရာဘီနေမွေးဖောက်သူတွေကဘာလဲဆိုတော့ကျွန်တော်ဆက်ပစ္စည်းတွေကိုယ့်မှာရှိတဲ့ဆက်ပစ္စည်းတွေကျွန်တော်ပြတ်တာမျိုးတွေဘာဆက်ပဲဖြစ်ဖြစ်ဆက်ပစ္စည်းတွေပြတ်တယ်ဆိုရင်ကျွန်တော်တို့ရောင်းထုတ်တာမျိုးတွေရောင်းပြတ်တာမျိုးတွေကျွန်တော်မလုပ်တဲ့ရက်တွေဖြစ်ပါတယ်ဘာလို့လဲဆိုတော့အဲ့ဆက်ပစ္စည်းကြောင့်ကိုယ်ပြန်ပြီးအကျိုးရှိမယ်ကျွန်တော်ပြန်ပြီးပြင်သုံးတာမျိုးပဲဖြစ်ဖြစ်အဲ့ဆက်ပစ္စည်းကြောင့်ကျွန်တော်တခုခုအတွက်တစုံတရာပြန်ပြီးတော့အကျိုးရှိမယ်ကျွန်တော်တစုံတရာပို့ပြီးတော့ကျွန်တော်အကျိုးရှိမယ့်ရက်တွေကောင်းမယ့်ရက်တွေတော့ကျွန်တော်ဖြစ်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ပြောချင်တာကတော့ဒီလိုရက်မျိုးတွေမှာဆက်ပစ္စည်းတွေရောင်းမယ်ဆိုရင်တော့ကျွန်တော်တို့မရောင်းတင်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာဂျာနာရီနေမှုဖောက်သူတွေအနေနဲ့ကျွန်တော်ဘာတွေနဲ့ပတ်သက်ရင်ကိုယ့်အတွက်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်ကောင်းလဲဆိုတော့အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဟုတ်တို့အေးတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအရေးကြီးစာရေးစာတမ်းစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်ဆက်တူဆက်သက်ကိစ္စမျိုးတွေဆိုင်ရွက်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေစားသောက်ကုန်စားသောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေစံစဘာတို့စီတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအခုကျွန်တော်ပြောတဲ့ကိစ္စနဲ့ပတ်သက်ရင်တော့ထူးထူးခြားခြားအဆင်ပြေအောင်မြင်စေတဲ့ရက်တွေဖြစ်ပါတယ်အောင်မြင်စေတဲ့အကျိုးရှိစေတဲ့ကျွန်တော်လုပ်ငန်းတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးဗေကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ကျွန်တော်တို့ကားနဲ့ပတ်သက်တဲ့ကိစ္စတွေကြောက်နဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ခြံနဲ့ပတ်သက်တဲ့ကိစ္စတွေနောက်အမွေလိုပစ္စည်းမျိုးတွေအမွေလိုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပရိဘောဂပစ္စည်းတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေပန်းတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်ကျွန်တော်တတိထားပြီးအလုပ်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာကျွန်တော်တို့မုတ်လုံငန်းထုတ်တဲ့လူမျိုးမုတ်ဆိုင်ဖွင့်တဲ့လူမျိုးဆိုရင်ကျွန်တော်တို့ပို့ပြီးတော့မချဲ့ထွင်းနေဘူးကျွန်တော်အရင်နေ့များပြီးစိုက်ထုတ်ပြီးကျွန်တော်မလောင်နေဘူးမလုတင်နေတဲ့ရက်တွေတော့ဖြစ်နေပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့တခုရောင်းနေတဲ့ပစ္စည်းတွေရှိလို့ကိုငွေတွေအိတ်လို့ဒီပစ္စည်းတွေကျွန်တော်ရောင်းမထွက်လို့ကိုမှငွေတွေအိတ်နေတယ်ဆိုရင်ဘာလို့ရလဲဆိုတော့ကိုရောင်းနေတဲ့ပစ္စည်းတွေရောင်းထွက်အောင်ပေါ့နော်အဲ့တော့ကျွန်တော်ဂေါ်ပြီးကျွန်တော်တစိမ့်ပဲဖြစ်ဖြစ်တထုပ်ပဲဖြစ်ဖြစ်ဂေါ်ဘီပေါ့နော်ကျွန်တော်တို့ဒီလိုကြော်စားတဲ့ဂေါ်ဘီမျိုးအဲဂေါ်ဘီတစ်ခုနဲ့ကျွန်တော်တစိမ့်ပဲဖြစ်ဖြစ်ဂေါ်ဘီတစ်လုံးနဲ့ပဲဖြစ်ဖြစ်ကိုရောင်းကျင်တဲ့ပစ္စည်းတွေကျွန်တော်တို့တို့အထိရိုက်ခေါက်မြေဆိုရင်မြေကိုပေါက်ပေးမယ်ပေါ့နော်တိုက်ဆိုလဲကျွန်တော်တိုက်ကိုပေါက်ပေးမယ်ကိုရောင်းကျင်တဲ့ပစ္စည်းကိုအဲ့တော့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုဂေါ်ဘီတစ်ထုပ်နဲ့ကျွန်တော်တို့တို့အထိရိုက်ခေါက်ပေါက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရက်မျိုးတွေမှာတော့အိမ်တော်ဘက်ကနေပြီးတော့ကိုယ်အထင်လွဲတက်ပြီးချစ်သူကြီးစားတွေဖို့တော့တယောက်နဲ့တယောက်ကျွန်တော်တို့ဇလန်းနေပြတ်သွားတဲ့ရက်တွေဖြစ်ပါတယ်အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေကတော့1349ဆိုတဲ့ကဏ္ဍနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာဂျာနာရီနေမွေးဖောက်သူတွေအနေနဲ့ကိုယ့်ရဲ့အခိုင်းအညံတွေကြည်ကျင်လို့ကိုယ့်ရဲ့အထင်ကိုယ်တွေကျွန်တော်ကြည်ကျင်လို့ကိုယ့်ရဲ့မောင်မြင်တဲ့ကိစ္စတွေကျွန်တော်တို့ကြည်ကျင်လို့ဆိုရင်ဘာလို့ရလဲဆိုတော့မိကျစ်တလုံးကျွန်တော်မိကျစ်ဗာမိကျစ်ဖြစ်ပြီးမိကျစ်တလုံးကျွန်တော်တို့အမိုက်ပုံမှာသွားပေါက်ပြီးကျွန်တော်တို့ဆူတောင်းလိုက်မှာဆိုရင်ဒီတစ်ပတ်အတွင်းမှာဂျာနာရီနေမွေးဖောက်သူတွေအနေနဲ့ထူးခြားခြားကိစ္စတွေအောင်မြင်အဆင်ပြေသွားမယ့်ရက်တွေဖြစ်ပါတယ်။ဂျာနာရီနေမွေးဖောက်သူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။